မင်္ဂလာပါရှင် easy pan မိပါဒီနေ့မှာတော့မင်းနဲ့အတူတူပစ်တက်ဘန်းနာမှာရှိရဲစမခါတန်းကိုအလဲသွားရအောင်เนาะတဘာဝတရားနဲ့အပင်စိမ့်စိမ့်ဆူဆူလေးတွေကိုသဘောကျတဲ့လူဆိုလို့ရှိရင်เนาะဒီနေရာလေးကိုအရန်သဘောကျမှာအမှန်ပါပဲရှင်ဒီမှာဆိုလို့ရှိရင်လေအင်ဒိုမှာဒါမကပဲနဲ့အောက်ဒိုမှာပါစိုက်လို့ရတဲ့အပင်လှလှလေးမျိုးစုံရှိပါတယ်ဒီလိုမျိုးအရန်လှတဲ့တစ်ခွပင်လေးတွေအပြင်တခြားပန်းပင်မျိုးစားတွေအများကြီးလည်းရှိတယ်လို့မျိုးမိတခါမှမမြင်ဘူးတဲ့ဆန်းဆန်းပြပြဖြစ်တဲ့အပင်တွေလည်းတော်တော်လေးအမျိုးအစားစုံစုံရှိပါတယ်အပြင်ဘက်ကိုထွက်လိုက်မယ်ဆိုလို့ရှိရင်လည်းအပင်မှာလေအပင်ကြီးအမျိုးအစားခြံထဲမှာစိုက်လို့ရတဲ့အပင်တွေလည်းပြိုးပင်တွေတော်တော်လေးစုံစုံလေးနေရှိရအောင်တွေ့ကြရပါတယ်အပင်လှလှလေးတွေနဲ့မကသေးဘူးเนาะဒီလိုမျိုးအိမ်သုံးဆောင်ပစ္စည်းလှလှလေးတွေကိုလည်းအများကြီးတွေ့ရပါတယ်ပကံလှလှလေးခွက်လှလှလေးအများကြီးကိုအိမ်မှာကိုယ်တိုင်သုံးဖို့ပဲဖြစ်ဖြစ်ကိုချစ်ရတဲ့သူတွေကိုလက်ဆောင်ပေးဖို့ပဲဖြစ်ဖြစ်ဒီဇိုင်းဆန်းဆန်းလှလှလေးလိုချင်နေဆိုလို့ရှိရင်ဒီမှာလာဝယ်လို့ရတယ်ပေါ့နော်ပြီးရင်အိမ်ကို decoration စင်တာကိုကြိုက်တဲ့သူတွေအတွက်လည်းဒီလိုမျိုးအလှဆင်တဲ့ပစ္စည်းလေးလည်းတော်တော်လေးဒီဇိုင်းလှလှလေးရှိပါတယ်မီဆိုလို့ရှိရင်လေပကံတွေရောဒီ decoration ပစ္စည်းလေးတွေရောလေလိုချင်တာတော်တော်လေး break up ပြီးတော့စိတ်ကိုထိန်းထားရပါတယ်ပင်အစ်စ်တွေအပြင်ဒီလိုမျိုး artificial ပန်းအသေးလေးပန်းအိုးအသေးလေးလည်းတော်တော်လေးလှပါတယ်ဒီလို ceramic ပစ္စည်းလှလှလေးနဲ့အပင်လှလှလေးကိုမိလိုပဲချစ်တဲ့သူဆိုလို့ရှိရင်စမဂါရန်ကိုရအောင်သွားလိုက်ပါအောင်နော်ဒီနေ့ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲရှင်အဆုံးထိကြည့်ပြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်နော်